မင်္ဂလာပါကျွန်တော်နာမည်ဆောင်ဦးဖြစ်ပါတယ်ညီမရောမယ်လိုဒီခေါင်ပါဟုတ်ကဲ့အဲဒီနေ့ကတော့ကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့အမေတိုင်းချက်ပေါ့နော်ကျွန်တော်ချက်ပြောင်းကျွန်တော်အမေတိုင်းကိုဒီပေးပါအဲ assistant assistant နဲ့အမေတိုင်းကိုကျွန်တော်ကပါလေအဲကျွန်တော်ကတော့မချက်တယ်လို့ပေါ့တော့ချက်လေးပေါ့ကျွန်တော်အဲ sibling သုံးမယ်ကျက်တော့အဖြူသုံးမယ်ကျက်တော့အနီသုံးမယ်ဒီရှင်ကျက်သားမဟုတ်သားမယုတ်ပြီးပါတော့အရင်ဆုံးကျွန်တော်တို့အမေတော့ကျွန်တော်ဒီသားနဲ့သားနဲ့ဟိုကျက်သားမနဲ့နေပါသားအမကတော့ကျက်သားမဟုတ်တော့ကျက်သားမဟုတ်တော့တော်ပါအနေနဲ့လေးဆိုရနော်โอเคတော့တောင်းနေနေနေပြီးတော့ကျွန်တော်တို့ဒါကိုခဏလေးနှက်ထားတဲ့အချိန်မှာကျွန်တော်တို့တက်တုံးအနီနဲ့အဖြူရဲ့ပြောင်းရုပ်ကြီးကိုကျွန်တော်ထောင်းမယ်ပါင်းချက်ရမ်းတော့ပါပြီပေါ့တက်လာမတက်လို့လေးပါခင်ဗျာ။ဒါကိုခဏထားရမယ်။ဒါတော့ကျွန်တော်ကစတော့ကျွမ်းပါလားကိုဆလမောင်ဟာဟမ်ကျွမ်းတယ်နော်ကျွမ်းတယ်ကျွမ်းပါဘူးအိမ်မှာဆိုရင်ဒါတင်ထားတာပေါ့နော်ဒါပါတော့ဘူးဒီလောက်တော့လုတ်တတ်မှာပေါ့နော်ဒါတော့ဟိုကိုလူကျင်တဲ့ဟာအနစ်မြများလူကျင်လို့ရှိရင်တော့ကျက်တွန်းနေများများထဲပေါ့နော်အမဲသားပေါ်မှာမူတည်ပြီးရောပေါ့နော်ကျက်တွန်းကျင်ဟိုအမဲသားပေါ်နေထောင်းလိုက်မလားအခြေပြီးတော့မှကျွန်တော်တို့ငရုတ်ကြီးကခြေပြီးတော့ကျွန်တော်ရောမှဆိုလို့ရှိရင်ငရုတ်ကြီးဟိုအရင်တော့ဆိုခြေထားမရှိတဲ့ခါကျအလုံးလိုက်တော့ငရုတ်ကြီးအရင်ထောင်းရအောင်လို့အခုကတော့ငရုတ်ကြီးကဒီမှာခြေပြီးသားဆိုတော့အမုတ်ဆိုတော့ဒါညက်ပြီးတော့မှငရုတ်ကြီးထည့်တယ်တော့ဒါတော့ကျွန်တော်စီထည့်မယ်ဒီဘူးကြီးဆိုပါကျွန်တော်တို့ဒီထောင်းထားတဲ့ဟာကိုထောင်းထားတဲ့မျိုးကြီးကိုကျွန်တော်တို့ထည့်မယ်စစ်တပ်ဒီမျိုးကြီးတွေပေါ့မျိုးကြီးပေါ့အရာတွေပေါ့ဒီမှာကျတော့အရာတွေပေါ့ဆိုတော့အခုနေမှာကျတော့ဒီမျိုးကြီးအတောက်အော်အဲ့ဆိုရင်နေမှာချက်ရင်အရာတွေမို့လို့ကတော့မတော်ဘူးပေါ့အဲ့လိုလားဒီလိုများသွားဖြစ်တော့မတော်ဘူးနော်ဒီကြတော့မျိုးကြီးအတောက်မယ်မျိုးတော့ဒီလိုမျိုးအောင်ရမျိုးဆိုလို့ရှိရင်ဒီနေ့လေးနဲ့ဆိုင်ပြီးတော့မြို့ကြီးအတော့ကိုပဲထောင်းပြီးတော့မြို့ကြီးအစမထောင်းတော့ဘူးလို့ရှိရင်တော့အဲ့ဒီဒီနေ့လေးနဲ့ဆိုင်တာကောင်းတယ်ဘာလို့လဲမိုးရွာတဲ့မိုးရွာတဲ့ချိုးတက်မှာဆိုတော့ဒီနေ့ရတယ်နော်တော့စမေးတယ်အဲ့ကျတော့နေလားခဲ့တယ်ချစ်နေပြီ တော့မှဆိုလို့ရှိရင်တော့ကျွန်တော်ကစပလင်ကိုအဲ့လိုမျိုးဟိုပြီးတော့တော့မှစားဆိုတယ်မပြောပြောမယ်မညက်တဲ့ကိစ္စမရှိဘူးမရတဲ့ကိစ္စမရှိဘူးနော်အဲ့လိုမညက်ပဲနဲ့ဒီတိုင်းပဲဒီတိုင်းပဲထည့်လိုက်တဲ့ဟိုအထုံးလိုက်တဲ့ခါကျအထုံးလိုက်ထည့်တယ်ပြီးတော့မွေးရေနော်ဒါဒီမှာကျတော့လာနေအောင်ချက်မတော်အိဇဘလင်ကဟိုဟာလောပပလေးလေးပြီးတော့ထပ်ထောင်းလိုက်သေးရယ်နော်ထောင်းလိုက်သေးရယ်ပြီးတော့မှထည့်ရမျိုးကြီးနဲ့နည်းထပ်ထောင်းတယ်ပြီးတော့မှဒီအခုစီပြန်တော့မှထပ်ပြီးတော့နည်းထပ်ထည့်ဟုတ်ကဲ့အဲ့ဒါခန့်နေစားလို့ရမြင့်ကြည့်လားမြင့်ကြည့်ရယ်မြင့်ကြည့်လားမြင့်ကြည့်အိုးအနာတော့အရင်မွေးနေပြီမွေးတာဘယ်လိုနဲ့လေးနဲ့နော်ဒါတသက်မြောက်ပြောတာတကယ်ပြောတာတကယ်ကမယုံဘူးသူကအချင်းချင်းနဲ့ဝင်
ုတ်လားဟုတ်လားလေဟုတ်လားဆိုကျွန်တော်လည်းစားကြည့်ဦးမယ်ဟိုဆက်ဆက်လေးနဲ့လေဒါမဲ့အရင်လည်းမဆက်ဘူးကောင်းတယ်ပြီးတော့အနံ့ကလည်းမွေးတယ်เนาะကောင်းတယ်เนาะကောင်းတယ် very good ပဲကိုချက်တဲ့ရင်းဆိုရယ်ကောင်းတာမဟုတ်တကယ်ကောင်းတာတကယ်ကောင်းတာအဲ့ဒါဆိုလို့ရှင်ခွဲတယ်မီးပိတ်လို့ရပြီနော်မီးပိတ်လိုက်မယ်နော်โอเคအဲ့ဒါဆိုအဲဒီဟင်းတွေကဘယ်ကြောင်းလဲဆိုပိတ်ရမှာကျွန်တော်မိသားစုတွေဖြစ်ဖြစ်ပေါ့နော်ဒီတငယ်ချင်းကျွန်တော်တို့တငယ်ချင်းတွေဆိုနေခါပဲဖြစ်ဖြစ်ဆက်စားလို့ရတယ်နော်ဆက်စားလို့ရတယ်အမေသာတော့ချက်လေးပေါ့နော်ဒီဟင်းလေးပါ